အားလုံးပဲမင်္ဂလာပါရှင် Local News TV Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်မ Channel ကနေခုတစ်ခေါက်တင်ဆက်ပေးမှာကတော့လိုင်လင်းပြည်မျိုးကိုချင်းကာကွယ်ပူပေါင်းတပ်ဖွဲ့သိမ်းပိုက်ခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေအလံဖြူထားပြီးစကန်းဆွန်ခွာထွက်ပြေးဆိုတဲ့သတင်းအကြောင်းအရာနဲ့အတူနောက်ဆုံးရရှိထားတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးမှာကတော့အိန္ဒိယမြန်မာနယ်စပ်ချင်းပြည်နယ်မဲတူဘီခရိုင်လိုင်လင်းပြည်မျိုးကိုချင်းမျိုးသားတပ်တော် CN နဲ့ချင်းကာကွယ်ပူပေါင်းတပ်တို့ကယနေ့နိုဝင်ဘာလ24ရက်နေ့မနက်ပိုင်းမှာအပြေးသိမ်းပိုက်လိုက်ပြီးဖြစ်ကြောင်းသိရတယ်အလံဖြူထောင်ထားပြီးတော့မနက်စောစောမှာဆက်လီနဲ့အကုံထွက်ပြေးကြတာစကန်းထဲမှာတော့စစ်ကောင်စီတပ်ဖွဲ့ဝင်အလောင်းတလောင်းတွေ့တဲ့အခုနေမြင်ရှင်းလင်းမှုတွေဆက်လက်လှုပ်ဆောင်နေလို့ချင်းကာကွယ်တပ်ဖွဲ့ဝင်တောက်ကပြောတယ်။နိုင်လင်းပြည်မျိုးကိုချင်းမျိုးသားတပ်မတော်ချင်းကာကွယ်တပ်ဖွဲ့မရာချင်းကာကွယ်တပ်ဖွဲ့စုဖေးချင်းကာကွယ်တပ်ဖွဲ့မဲတူဘီနဲ့ချင်းကာကွယ်တပ်ဖွဲ့လောက်တူတို့ကနိုဝင်ဘာလ10ရက်နေ့မှာဒရုန်းဖြင့်စတင်တိုက်ခိုက်ခဲ့ပြီးတက်စကန်ကိုပိတ်ဆို့ရမှာယနေ့မနက်ပိုင်းမှာလည်းတကူသိမ်းပိုက်နိုင်ခြင်းဖြစ်ကြောင်းသိရပါတယ်။နောက်ထပ်တင်ဆက်ပေးမှာကတော့ရင်းမြုပ်ပေါ်မှာ PDF နဲ့စစ်ကောင်စီတပ်ဖွဲ့ဝင်တို့ပြစ်ခတ်မှုဆိုတဲ့သတင်းမွန်ပြည်နယ်ရင်းမြုပ်ပေါ်မှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF နဲ့စစ်ကောင်စီတပ်ဖွဲ့တို့ကြားနိုဝင်ဘာလ23ရက်နေ့ကပြစ်ခတ်မှုဖြစ်ပွားခဲ့ကြောင်းမြို့ကန်နေထံကနေသိရတယ်။ယနေ့မွန်လဲတနေ့ခန့်ကရင်းမြုပ်ရက်ကွက်တွင်ရှိအေးဆိုင်တဆိုင်မှာ PDF တပ်ဖွဲ့ဝင်2ဦးရောက်ရှိနေစဉ်စစ်ကောင်စီတပ်ဖွဲ့ဝင်3ဦးရောက်ရှိလာပြီးစတင်ပြစ်ခတ်ခဲ့ရမှာနှစ်ဖက်ပြန်လည်ပြစ်ခတ်မှုဖြစ်ပွားကြောင်းမြို့ကန်နေကပြောတယ်။သူတို့ PDF နှစ်ယောက်ကအေးဆိုင်မှာရောက်နေချိန်မှာပဲစစ်သားသုံးယောက်ကရောက်လာပြီးပြစ်တာသူတို့တရင်ရလို့ဖြစ်မယ်ပြစ်ကြတာဆယ်ချက်ကျော်မယ်သူပြစ်ကိုပြစ်ပဲနှစ်ယောက်ထဲကတယောက်လက်မထိသွားပြီးပြန်ဆုတ်သွားကြလို့ရက်ကွက်နေသူတယောက်ကပြောပြတယ်။ဆက်လက်ပြီးတင်ဆက်ပေးမှာကတော့လောင်းလုံးမြွနယ်တပြေရှောင်ရပြည်သူပိုင်ဆိုင်ကန်24စီနဲ့တဲအိမ်ရှစ်လုံးကိုစစ်တပ်ကမိရှို့ဖြတ်စီရွှေငွေနဲ့တန်ဖိုးရှိပစ္စည်းတွေကိုလည်းခိုးယူသွားတော်လိုင်းရာစုတွေကိုထောက်ကန်ရင်ပို့ဆွမြူစစ်တပ်ကချင်းချောက်စာများရေးသားခဲ့ဆိုတဲ့တွင်တနင်္သာရီတိုင်းလောင်းလုံးမြွနယ်တပြေရှောင်ရရှိပြည်သူပိုင်ဆိုင်ကန်24စီနဲ့တဲအိမ်ရှစ်လုံးကိုစစ်ဖက်စစ်တပ်ကမိရှို့ဖြတ်စီရွှေငွေနဲ့တန်ဖိုးရှိပစ္စည်းတွေကိုလည်းခိုးယူသွားကြောင်းတဝဲ KI Democracy ရေးလှုပ်ရှားမှုတပိတ်ကော်မတီ TTMSC တာဝန်ရှိသူကပြောတယ်နိုဝင်ဘာလ23ရက်နေ့မနက်7:00နာရီခန့်မှာစံဖက်စစ်တပ်စစ်ကြောင်းကလောင်းလုံးမြို့နယ်တပြေရှောင်ရွာတွင်ရောက်ရှိလာကပြည်သူပိုင်ဆိုင်ကန်24စီးနှင့်တဲအိမ်ရှင်လုံးကိုစစ်တပ်ကမီးရှို့ဖျက်ဆီးသွားကြောင်းသိရတယ်။အစံဖက်စစ်တပ်စစ်ကြောင်းသည်ကြေးရွာတွင်ရှိပြည်သူပိုင်နေအိမ်ကိုဖျက်ဆီးဝင်ရောက်ပြီးနေအိမ်တွင်ရှိတံပိုး300ချီရဲ့ရွှေငွေနဲ့တခြားတံပိုးရှိပစ္စည်းတွေကိုလည်းခိုးယူသွားကြောင်းသိရတယ်။စစ်ခွဲတွေဝင်လာတော့ကဖန်စီလာရာသားတချို့ကိုမနေ့ကည7နာရီခွဲလောက်မှပြန်လွှတ်ခဲ့တဲ့တပိတ်ဖွဲ့နဲ့ PDF တွေကိုထောက်ခံတီထက်ပို့ဆိုးမယ်လို့ချင်းချောက်စာတွေရေးခဲ့တယ်။တင်းရချီတံမိုးရှိပြည်သူပိုင်ရွှေငွေနဲ့တခြားတံမိုးရှိပစ္စည်းကိုခိုးယူသွားတယ်လို့တဝဲ KI Democracy ရေးလှုပ်ရှားမှုတပိတ်ကော်မတီ DDMSC မှတာဝန်ရှိသူတောက်ကပြောဆိုတယ်။အဆိုပါကျဖက်စစ်တပ်စစ်ကြောင်းကလက်ရှိချိန်မှာကြောင်းနီမော်ကြားကိုဆင်းသွားပြီးကြောင်းနီမော်မှမျက်ရှင်မော်အထိအောက်ပိုင်းတစ်ခုလုံးကိုဖုန်းလိုက်ဖြတ်တောက်ထားကြောင်းလောင်းလုံး PDF တပ်ဖွဲ့ထံကနေသိရပါတယ်ရှင်။ရန်ကုန်တိုင်းလှဲကုမြို့နယ်တရားရုံးကိုဘုံဖောက်ခွဲတိုက်ခိုက်မိဆိုတဲ့တဲ့ရင်ကြောင့်တရားရုံးဝန်ထမ်းတွေအမှုတွေရှင်းနေတယ်တရားရုံးနဲ့ဝေယသူထွက်ပြေးကြကြောင်းသိရတယ်။ယနေ့နိုဝင်ဘာလ23ရက်နေ့နေ့လယ်7နာရီကျော်ခန့်ချိန်အဆိုပါဖောက်ခွဲတိုက်ခိုက်မိဆိုတဲ့တဲ့ရင်ကြောင့်အကြက်ဖက်စစ်တပ်ကဗိုလ်မှူးတပ်ဦးဆောင်တဲ့အင်အား15ဦးပါစစ်ကြောင်းကတရားရုံးတို့ရောက်ရှိလာကရှောက်ဖွေစစ်ဆေးမှုတွေနဲ့စောင့်ချက်စစ်ဆေးမှုတွေပြုလုပ်ခဲ့တယ်လို့လှဲကုတရားရုံးနှိရှိသူတဦးကပြောတယ်။ဒီနေ့7နာရီကျော်လောက်ကဖြစ်တာတရားရုံးဘုံခွဲတိုက်ခိုက်မိဆိုတဲ့တဲ့ရင်ကြောင့်အမှုတွေရောတရားရင်ဝင်ထမ်းတွေရောရှင်နေတွေရောအကုန်ထွက်ပြေးကုန်တယ်။တရားရုံးရှိက900ဆိုင်တောင်ပိတ်ပြေးတယ်ပြီးတော့စစ်သားတွေကားနဲ့ရောက်လာတယ်။ပုံမှုတယောက်လည်းပါတယ်ဟုဆိုပါပုဂ္ဂိုလ်ကပြောတယ်။လဲကုမြွနယ်တရားရုံးတို့စစ်ကောင်စီတပ်များရောက်ရှိလာချိန်မှာတရားရုံးမှာမြွနယ်တရားသူကြီးနဲ့တရားရင်ဝင်ထမ်း9ဦးသာကြန့်ရှိပြီးတရားရုံးကနေ့လယ်2နာရီခန့်မှာပိတ်ထားလိုက်ကြောင်းသိရပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမယ့်သတင်းတစ်ပုဒ်ကတော့ပခောက်ကူမြို့နင်းရှိပန်းတိုင်ချုံကျေးရွာစစ်တပ်ဂိတ်ကိုဝင်ရောက်တိုက်ခိုက်မှု16ဦးသေဆုံးဆိုတဲ့သတင်းမကွေးတိုင်းပခောက်ကူမြို့နီးပခောက်ကူရဇကြိုလမ်းပေါ်မှာရှိပန်းတိုင်ချုံကျေးရွာစစ်တပ်စစ်ဆေးဂိတ်ကိုဝင်ရောက်တိုက်ခတ်ရမှာအကြမ်းဖက်စစ်ကောင်စီတပ်သား16ဦးသေဆုံးခဲ့ကြောင်းစောက်တန်းဝိုင်းရဲဆိုပြီးတဲ့တပ်ဖွဲ့တာဝန်ခံဘိုးအောင်မောင်ကပြောကြားတယ်။နိုဝင်ဘာလ21ရက်နေ့ညနေ4နာရီ6မိနစ်မှာအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်28ဦးနဲ့တက်ဆွဲထားတဲ့ပခောက်ကူမြို့နယ်နှစ်မိုင်ခန့်ကွာပခောက်ကူရဇကြိုမြို့ဆက်သွယ်ရေးလမ်းမပေါ်ရှိပန်းတိုင်ချုံစစ်ဆေးဂိတ်ကိုစစ်ကြောင်း3ကြောင်းနဲ့ဝင်ရောက်တိုက်ခတ်ရမှာတနအိခွဲခန့်ကြာတိုက်ပွဲပြင်းထန်ခဲ့ပြီးဘန်ကာလေးကူကိုဖျက်ဆီးနိုင်ခဲ့ကြောင်းအကြမ်းဖက်စစ်ကောင်စီတပ်သားတွေအနေနဲ့လက်နက်ချရန်ပြောဆိုခဲ့ပြီးလက်နက်ချလိုတဲ့စစ်သားတွေမှထွက်လာတော့လေလက်နက်မချလိုသောစစ်သားတွေကပစ်ခတ်သဖြင့်အပြန်အလှန်ပစ်ခတ်တိုက်ခိုက်မှုဖြစ်ခဲ့ကြောင်းသိရတယ်။လက်နက်ချမယ်လို့ပြောတဲ့ရဲဘော်တွေလည်းလှမ်းအော်တယ်။သုံးလျောက်တော့တော့ရှိတယ်အတန်ကြားတာတော့ကျွန်တော်တို့ထွက်လာနေပြီဆိုတော့ကျွန်တော်တို့ကမပစ်ဖဲစောင့်နေတာ။အဲ့ဒီချိန်မှာလက်နက်မချခြင်းနဲ့စစ်ကောင်စီတပ်သားတွေကနေကျွန်တော်တို့ဘက်ကိုပြန်ပစ်တာ။အဲ့ဒီချိန်မှာဘန်ကာတွေကနေကောင်းပြူထွက်လာတဲ့သူတွေကပြန်ဝင်သွားတာလို့စောက်တန်းဝိုင်းဆိုပြီးတဲ့တပ်ဖွဲ့ကပြောတယ်။ရင်ကြက်ဖက်စစ်ကောင်စီတက်စကန်ကိုတိမ့်ပိုက်ခံနေရလို့မှပခောက်ကူမျိုးရှိဆက်မှုဆောင်ဂိတ်မှာကြက်ဖက်စစ်တပ်အင်အားတရာခန့်ကပုံမှန်လမ်းမကြီးပေါ်တိုင်းရောက်လာခြင်းမရှိဘဲတော်လန်တိုင်းစစ်ကိုတက်လာခဲ့ကမီတာ900လောက်ထိနီးကပ်စွာဝိုင်းဝန်းခံထားသဖြင့်ပြန်လည်ဆုတ်ခွာခဲ့ရကြောင်း
ရင်းစကန်းကိတ်တိုက်ပွဲအတွင်းဇက်ဖတ်စစ်သား၁၆ဦးသေဆုံးပြီး၅ဦးပြင်းထန်ဒဏ်ရာရှိကာဒဏ်ရာရစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုပကောက်ကူစေယုံတို့ပို့ဆောင်ကူတာထားကြောင်းသိရသည်အဆိုပါတိုက်ခိုက်မှုကို BNR ၏ဗမာမျိုးသားတော်လှန်ရေးတပ်တော်စားသက်ဝါရဲဆို PDF နဲ့ရေစက်ကြော Revolution Group YRG ပခုတ်ကိုရင်းနှစ်အဖွဲ့တို့ပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေအထိခိုက်မှုရှိအမြင့်စွာဆုတ်ခွာနိုင်ခဲ့ကြောင်းသိရပါတယ်ရှင်။ဆက်လက်ပြီးတင်ဆက်ပေးမှာကတော့ဇကိုင်းနိုင်လွတ်တော်ကိုစားပြုကော်မတီ CRSH ကပြဋ္ဌာန်းတဲ့ဂျာကာလာဖွဲ့စည်းပေါ်ခြေကဥပဒေရေးဆွဲပြင်ဆင်မှုဆိုင်ဥပဒေကိုတော်လှန်ရေးအစို109ဖွဲ့ကကန့်ကွက်ဆိုတဲ့တဲ့။စကိုင်းနိုင်လွတ်တော်ကိုစားပြုကော်မတီ CRSH ကပြဋ္ဌာန်းလိုက်တဲ့ဂျာကာလာဖွဲ့စည်းပေါ်ခြေကဥပဒေရေးဆွဲရေးပြင်ဆင်မှုဆိုင်ရာဥပဒေကိုတော်လှန်ရေးအစို109ဖွဲ့ကကန့်ကွက်စာထုတ်ပြန်ခဲ့ကြောင်းစကိုင်းဖိုရမ်စကိုင်းပြည်သူဖေမောက်ကိုကိုတဲ့လုပ်ငန်းဖွဲ့ကောင်ဆောင်ကိုစုံဝင်းစေကပြောကြားတယ်။လက်ရှိချိန်တွင်ဂျပန်စစ်ကောင်စီအပိတိုင်ချုပ်ငင်းရေးအတွက်နိုင်ငံရေးစစ်ရေးအဖြစ်အရှိန်မြင့်ထိုးနှက်နေတဲ့ဆုံးဖြတ်ကာလဖြစ်တဲ့ဖြစ်စကိုင်းတိုင်းတွင်းရှိတော်လှန်ရေးအစိုးရများကြားမဖြစ်မနေစုစည်းညီညွတ်ရမယ့်ချိန်ဖြစ်ကြောင်းအဆိုပါကာလမှာစကိုင်းတိုင်းဒေသကြီးလွှတ်တော်ကိုစားပြုကော်မတီ CRSH အနေနဲ့စကိုင်းဖက်ဒရယ်ယူနစ်ရဲ့ဂျာကာလာဖွဲ့စည်းပေါ်ခြေကဥပဒေရေးဆွဲရေးပြင်ဆင်မှုဆိုင်ရာဥပဒေကိုထုတ်ပြန်ကြေညာခဲ့ရာဒေသတွင်းတော်လှန်ရေးအစိုးရရဲ့သဘောဆန္ဒပါဝင်မှုရှိသောကြောင့်မြေပြင်ယုံကြည်မှုတည်ဆောက်ရေးအခက်အခဲများသာပုံမှုဖြစ်ပေါ်လာခဲ့ကြောင်းထောက်ပြရင်အဓိကကတော့ဘာကြောင့်လဲဆိုတော့တိုင်းလူရဲ့ကံကြမ္မာနဲ့ပတ်သက်တဲ့ကိစ္စရပ်တွေကိုဆောင်ရွက်တဲ့နေရာမှာဒါကတာမန်ဥပဒေကိုပြူတာမဟုတ်ဘူးဒါကတိုင်းလူရဲ့ကံကြမ္မာကိုပြဋ္ဌာန်းတဲ့ကိစ္စဒီကိစ္စကိုကျွန်တော်နားလည်တာကဥပဒေပြူရမယ့်ကိစ္စမဟုတ်ဘူးတိုင်းလုံးမှာရှိတဲ့တော်လိုင်းအင်အားစုရဲ့အနေနဲ့နိုင်ငံရေးအခြေလက်မှုတစ်ခုရအောင်လုပ်ပြီးတော့ဒါမှမဟုတ်ကျင်းလည်နိုင်မဲ့ခင်းကျင်းတရားဖြစ်အောင်ဥပမာတိုင်းညီလာခံလိုမျိုးဖိုရမ်လိုမျိုးခေါ်ယူပြီးမှတစုံတရာပြောဆိုညှိနှိုင်းပြီးဆိုမှဆောင်ရွက်ရမယ့်ကိစ္စလို့မြင်နေလောလောဆယ်မှာစိတ်လောပြီးဆောင်ရွက်လိုက်တယ်လို့ကျွန်တော်တို့ကနားလည်တယ်တော်လန်ရင်ကလည်းစစ်ရှင်ကရေးကြည့်နေတဲ့ချိန်စစ်ရှင်ကတက်နေတဲ့ချိန်မှာတော်လန်ဘက်တော်သားချင်းချင်းကျွန်တော်တို့ညညွတ်ရေးပြိုကွဲဆယ်ရဲ့အလုပ်ရမျိုးကိုတော့နောင်လည်းမလုပ်သေးခြင်းမူဒါကြောင့်မလို့ဒီလိုထုတ်ပြန်ချက်တွေထုတ်တာဖြစ်ပါတယ်ဇကိုင်းဖိုရမ်ဇကိုင်းပြည်သူဖေမကိုကိုရဲ့လုပ်ငန်းအဖွဲ့ကောင်ဆောင်ကိုစိုးဝင်းစေကပြောကြားခဲ့ပါတယ်ပထမချိန်ပြည်သူညီလာခံကတည်ပြုထားတဲ့ Federal Democracy ပြည်ညာအစိပ်ပိုင်းနဲ့အခန်း၈ပုံမှန်53မှာပြဋ္ဌာန်းချက်တွေရ Federal Unit ဥပဒေပြုရေးဆိုင်ရာကိစ္စရပ်တွေနဲ့ပတ်သက်ပြီးတော့ NCC မှာညှိနှိုင်းဖြည့်ရှင်ရလိုအပ်တဲ့ကဲ့သို့အမျိုးသားညီညွတ်ရေးဆိုရကလည်းပြည်အောင်စုအစိုးရနဲ့ Federal Unit များပူးပေါင်းဆောင်ရွက်ရေးကော်မရှင် FSCC ဖွဲ့စည်းထားပြီးဖြစ်အောင်အဆိုပါအစိုးဖွဲ့တွေနဲ့လည်းပေါင်းစပ်ညှိနှိုင်းပြီးမှကြေလည်မှုတစ်ခုရယူတင်ကြောင်းအကြံပြုထားတယ်ထို့ကြောင့်စကိုင်းနိုင်ဒေသကြီးလွှတ်တော်ကိုစားပြုကော်မတီ CRSH ကတဖက်သက်ပြဋ္ဌာန်းခဲ့တဲ့စကိုင်း Federal Unit ရဲ့ဂျာကာလာဖွဲ့စည်းပုံခြေကဥပဒေရေးဆွဲရေးပြစီမှုဆိုင်ရာဥပဒေအရအကောင့်ထဲဖော်ရန်ကြိုးပမ်းနေမှုတွေကိုမိမိတို့ဇကိုင်းဒေသခံတော်လိုင်းအင်အားစုအနေနဲ့လုံးဝလက်မခံကြောင်းဒေသတွင်နာကတ်ရာကိစ္စများဆောင်ရွက်ပါကတော်လိုင်းကာလာရဲ့တခုတည်းသောကိုယ်ကျော်ဖြစ်တဲ့ Federal Democracy ပြည်ညာနဲ့ညီတိုင်းတွင်းတော်လိုင်းအင်အားစုရဲ့ပြည်ထောင်စုအစ်တော်လိုင်းအင်အားစုရဲ့နဲ့ပေါင်းစပ်ညီနိုင်ပြီးမှသာဆောင်ရွက်တဲ့ကြောင်းဇကိုင်းတိုင်းတွင်းရှိတော်လိုင်းအင်အားစု109ဖွဲ့ကအကန့်ကွက်ကြောင်းနိုဝင်ဘာလ20ရက်နေ့နေ့စွဲနဲ့ပူးတဲ့သဘောထားထုတ်ပြန်ထားပါတယ်အဲ့ဒီထုတ်ပြန်ကြေညာချက်ကတဆုတ်တဖွဲ့တွေကရေးထားတဲ့ထုတ်ပြန်ချက်မဟုတ်ဘူးကျွန်တော်တို့တိုင်းတွင်းမှာရှိတဲ့တော်လိုင်းရာစုတွေစုံညင်စည်းဝေးခေါ်ပြီးစည်းဝေးမှာအများသဘောတူညီချက်နဲ့ရေးသားပြီးမှအတိပြုထုတ်ပြန်တဲ့ကြေညာချက်လည်းဖြစ်ပါတယ်ဟုစကိုင်းဖိုရမ်စကိုင်းပြည်သူဖေးမကိုကိုရဲအလုပ်အဖွဲ့ကောင်ဆောင်ကိုစိုးဝင်းစစ်ကပြောဆိုထားပါတယ်ရှင်သတင်းအကြောင်းအရာလေးကဒီလောက်ပါပဲရှင်နောက်ဆက်အပိတ်ကြအတွက်ထူးဝင်ကျေးဇူးတင်ရှိပါတယ်အားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်